ยงจิมูชิอะยายชิดโลคูเชงดิโกลูนิดิเอสเรอะยายเลเมียอะไรบ่เนาะอะโลซะลันตะคูซะยายกูยูตะคูไปตั๋วไปซอยเปลี่ยนจิเยอะเฉยมาอ่างาดิเนียกางาตลอดหลูดิอะเวอ๋อดิเนียงาปูตั๋วอะเวเออเมียทั่วเด ตัวสองใบมาเราใบอย่างตั้งไหนแต่เราโก้เล่นมีแต่เราเลยบ่เนาะเล่นมีแต่เราเลยลีลาพี่เด็กออนไลน์มาพี่พี่สิกูว่ากูแบบจะมายุ่งชินจริงเนี่ยแบบพี่พี่บ่เนาะสรุปใบอย่างเอียนนี่ไปเรื่อยเลยอารมณ์ลีลาลีอ่อนไลน์กันเนี่ยคอร์สลีพัฒนาลีตัดตาลีเราชี้บ่เนาะสรุปกูตั้งไหนแต่เราไปเซลฟ์สตัดดี้เราได้ยาวไปเนาะเอียนแค่เลยยุ่งชินเอียนใจเด็ดดูสรุปยุ่งชินเนี่ยนี่ตั้งไหนลีลาเฮ้ยใบอย่างก็เงี้ยแค่เราอนุบิญญาณ
ဆိုတော့ဒီအရာတွေကိုကျွန်တော်ကအစားပြီးချပြကျင်လာတဲ့အတွက်ကြောင့်ဘာရောက်2019ခုမှတင်တယ်ဟုတ်ကနပလပ်နဲ့လေးပြဆန်လန်တွေမှာအစားပြီးတော့တေးဥဆောင်ဖြစ်တာပေါ့2019မှာဟုတ်2018ရှေ့ရိုက်ကြတယ်တဲ့2019မှာဆိုတော့ဟုတ်အဲ့မှာမှာအစားပြီးလုပ်ဖြစ်တာပါဟုတ်ဘာရောက်1000ပါရဲ့ကျေးဇူးတင်ပါတယ်အဲဒါမဲ့ဘာရောက်အများကြီးစူးစမ်းဖို့လိုတယ်လို့မြင်ပါတယ် ยงจีมูชิอะยายชิดโลคูเฉิงดีโกโลนี่ดิเลยสรอะยายเลยเนี่ยหายไปหมดเนาะเอลอซะลันตะคูอะยายกูยูตะคูไปตัวไปสรเปลี่ยนจิเยอะเฉิงมาอ้างาดีเนี่ยกางาตลอดหลูดีอ่ะเวอ๋อดีเนี่ยงาโหตัวอ่ะเวดีเนี่ยก็โหดิโลเล่ลงไล่ตินเนี่ยเอลอမျိုးเลยอ่ะอเมยถั่วดิอเมยถั่วได้อาการจ้าเราโห ဇလန်တစ်ခုနဲ့တစ်ခုမတူဘောနောက်ပိုင်းအောင်ရဲ့ဟိုပာဆနယ်အမြင်နဲ့ခံယူချက်ပြောရရင်ဘလောက်ပဲဘယ်နှကားပဲရိုက်ပြီးပြီးပိုင်းအောင်အတွက်ကတော့အမြင်တင်ယူစရာလေးလာစရာတွေကဟိုပြင်ဆင်ဖို့လိုအပ်မဲ့အရာလေးတွေကဘောနော်ရှိနေမယ်လို့ပိုင်းအောင်ထင်ပါတယ်ဟုတ်တချင်းဆိုလဲတချင်းပိုင်းမှာတချင်းကအဲ့လိုသူ့ရဲ့ပြင်ဆင်မှုရရှိသလိုအစိုးပိုင်းမှာပြင်ဆင်မှုရရှိသလိုတေးဥဆောင်တဲ့ပ
တူပေါ့နော်ဒါပေမဲ့ album တစ်ခုထုတ်ပြီဆိုရင်series တစ်ခုထုတ်ပြီဆိုရင်တော့အဲ့လိုအချိန်အကြာကြီးတွေပေးကြရတယ်ဂျိုတင်ပြင်ဆင်မှုတွေစိတ်ပိုင်းဆိုင်ရာနောက်ပြီးတော့ physical ပိုင်းဆိုင်ရာနောက်လေ့ကျင့်နိုင်အများကြီးအားထုတ်ရတယ်ပေါ့နော်နောက်ပြီးတော့ကိုတယောက်တည်းမှမဟုတ်ဘူးကိုနဲ့အတူလက်တွဲအလုပ်လုပ်နေရဲ့music producer ဖြစ်ပါစေ director production team အားလုံးကိုစီကိုစီကိုစီကနေပြီးတော့ wine မီလောက်ရတဲ့ wine ပြီးတော့ပြင်ဆင်ရအရာဖြစ်တယ်ပေါ့နော်ဆိုတော့ရင်ခုန်ရတာရောပေးရတဲ့အချိန်ရောကဘန်းရောင်ဒရက်ကတော့အတူတူပါပဲဟုတ်အဓိကတော့ဘန်းရောင်အလိုဇလန်ကိုစီကန်းလန်းလာတဲ့ဇလန်ပုံမှာဇလန်ရွေးချယ်မှုပေါ့လက်ခံပေးရိုက်ကူတဲ့ပုံမှာဝိုင်းအကြံဉာဏ်ပေးရနောက်ပြီးတော့တရုတ်ဆောင်တဲ့အပိုင်းမှာဆိုလေဟိုအများကြီးတော့ဘန်းရောင်ဟိုအလိုမပြောဘူးဟိုစိတ်ထဲရှိတဲ့အတိုင်းလုပ်ပေါ့နော်ဒါမှမဟုတ်ပေမဲ့အလုပ်တစ်ခုကိုလုပ်မယ်ဆိုရင်ဒီဇိုင်းမမတ်တရားလုပ်စီခြင်းနဲ့ပေါ့နော်အဲ့လိုပေါ့ပြက်ပြက်မလုပ်စီခြင်းဘူးပြင်ဆင်တဲ့အပိုင်းမှာပဲဖြစ်ဖြစ်ကိုဒီအလုပ်တစ်ခုလက်ခံလိုက်ပြီးဆိုရင်ပေါ့နော်အဲ့လိုမျိုးတရားလေးပေါ့စိတ်နဲ့စိတ်ရောကိုယ်ရောနှစ်ပြလုပ်စီခြင်းနဲ့အကြောင်းအမြင်ပြောပါရဟုတ်